အားလုံးပဲမင်္ဂလာပါရှင်ခေတ္တပြုံမီအစီအစဉ်ရဲ့ပထမဦးဆုံးချိန်ဒါရိုက်ထုတ်နဲ့တင်ဆက်မှုကနေပရိသတ်တွေအားလုံးကိုကျေးဇူးလိုက်ပါတယ်ရှင်ကျေးဇူးပါရှင်ယေဒီတော့ဒီနေ့မှာဆိုရင်ခေတ္တပြုံမီအစီအစဉ်ကနေပထမဦးဆုံးအချိန်နဲ့ပရိသတ်တွေအတွက်ကိုဒါ live ဒါရိုက်ထုတ်လွှင့်မှုအစီအစဉ်ကိုစတင်တာပဲဖြစ်ပါတယ်ဒီတော့ဒီကနေ့မှာဆိုရင်အစီအစဉ်တင်ဆက်သူတွေအဖြစ်ကျွန်မတဇင်တော်ဝင်းရယ်မှုအနေတူတူချွမေတို့ကပါဝင်ပြီးတော့တင်ဆက်ပေးသွားမှာပါရှင်ဟုတ်တယ်ဒီအားကစားနဲ့ပတ်သက်တဲ့ကဏ္ဍမှာဆိုရင် topic လေးတခုရွေးချယ်တာရှိပါတယ်ရှင်အဲ့ဒါကတော့ဘာလဲဆိုတော့အမျိုးသမီးအနေနဲ့မိမိကိုယ်ကိုကာကွယ်နည်းရဲ့ကာဝေးရမှာပါရင်းကြောင့်အမျိုးသမီးဖြစ်ရတော့ပါတော့တယ်။ပြီးတော့မိမိကိုကာဝေးနည်းနဲ့ပတ်သက်ပြီးတော့ဒီနေ့မှာဆိုရင်ပရိသတ်တွေအတွက်ကိုဒါပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့သေယုတ်ပြမှုတွေလည်းအများကြီးပါဝင်သွားမှာဖြစ်ပါတယ်။ဒီတော့ဒီမိမိကိုဘယ်လိုကာဝေးမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အားလုံးသိဖို့အတွက်ကိုဒါတကယ်ဧည့်သည်တူကိုဖိတ်ခေါ်လာပါရရှင်။ဟုတ်ကဲ့ပါ။သူကတော့ဒီမြန်မာ Women Self Defense Center ကနီးပြတူဖြစ်တဲ့မမ်မီရှဲလ်ဖြစ်ပါရရှင်။ဟုတ်ပါတယ်မမ်မီရှဲလ်ကိုဖိတ်ခေါ်ပါရရှင်။ဖိတ်ခေါ်ပါရရှင်။အင်းလေးရထွားလိုက်မင်္ဂလာပါမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်တို့တွေကမမ်မီရှဲလို့သာခေါ်ရတာကိုရီထက်အတက်ငယ်တယ်ညီမလေးပါညီမလေးနော်ပြီးသားပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုဆိုရင်မမ်မီရှဲလည်းရရှိနေပြီဆိုတော့နောက်လာမယ့်ပိုင်းမှာဆိုရင်ပြိတ္တတွေအတွက်ကိုမိမိကိုကိုကာဝယ်နည်းနဲ့ပတ်သက်ပြီးတော့ဒါပရဇန်နာတွေတို့3ယောက်ကနေပြီးတော့ဒါသိကျင်တဲ့အကြောင်းအရာဆက်စပ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုတော့ခေတ္တပြုမယ့်အစီအစဉ်ကိုဒီမှာခဏလေးညံ့အောင်မှာဖြစ်ပါတယ်ရှင်ပရိသတ်များရှင်ခေတ္တပြုံမိအစီအစဉ်ရဲ့ဓာတ်ရိုက်ထုတ်လွှင့်တင်ဆက်မှုအစီအစဉ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရှင်။ပြန်လည်ကြိုဆိုပါရှင်။ဟုတ်ကဲ့ပါ။ကဲပြန်လဲကြိုးဆိုတဲ့အခါမှာတော့ဒါပထမဆုံးမိကုန်းနေမိရမှာเนาะဒါပေမဲ့မိကုန်းနေမိမှာခုနကငွရဲ့ဒီပထမပိုင်းလေးမှာပေါ့เนาะမှားသွားတာလေးကိုပြန်လဲပြီးတော့တောင်းပန်ချင်ပါရှင်ဒါပါလဲဆိုရင်တော့ဒါဖုန်းနံပါတ်ပါဖုန်းနံပါတ်လေးကိုငွကရှင်းနေနောက်နေမှားသွားတယ်ပေါ့เนาะဒီတော့ပြန်ပြီးတော့ဒီဖုန်းနံပါတ်အမှန်လေးကိုပြောပြပေးချင်ပါရှင်ဖုန်းနံပါတ်အနေနဲ့ဆိုရင်တော့ဒါ3950 453 450တော့453ပါเนาะ3950 453 499 466ပဲဖြစ်ပါတယ်ရှင်ခုနကတော့900နဲ့မှာတော်တာပါရှင်ခွန်ငါးကပါအမှန်မှန်တော့ဖုန်းနံပါတ်အမှန်450 499 466ပဲဖြစ်ပါတယ်ရှင်ဒီဖုန်းကိုဓာတ်ရိုက်ခေါ်ဆိုပြီးတော့မေးမြန်းနိုင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့အခုလောလောဆယ်ဖြစ်မဲ့တော့အလှဲ့ပေါ့เนาะတည်စင်တာတွေမေးရမယ့်အလှဲ့ဆိုတော့ဒါမီရှယ်ညီမလေးကလည်းရောင်းနေပြီအဲဒီနေ့ခေတ်မှာအမျိုးသမီးတွေဆိုလို့ရှိရင်ဒါအမျိုးသားတွေလည်းရင်မောင်းတမ်းပြီးတော့အလုပ်တွေလုပ်ရတယ်နောက်ဒီရန်ကုန်မြို့အနေထားဆိုလို့ရှိရင်ကားစီးတဲ့အခါမှာကားလမ်းပိတ်တာရဲ့ဘာရင်းနဲ့အိမ်ပြန်နှောက်ကြတဲ့အနေထားတွေလည်းရှိတယ်အခုဆိုလို့ရှိရင်မျိုးရဲမှာတော့မအရင်တော့ဆိုလူပြက်တဲ့နေရာမှာသာကြောက်ရတာအခုဆိုမျိုးရဲမှာပါကြောက်နေရတယ်တော့အမျိုးသမီးအနေနဲ့မိမိကိုယ်ကိုကာကွယ်ဖို့ဆိုတာအရန်ကိုလိုအပ်နေတာပေါ့နော်ဒါဟိုပြောမယ်ဆိုရင်ဟိုအခုခက်ကကြတော့အမျိုးသားတွေရောအမျိုးသမီးတွေရောပေါ့နော်အမျိုးသားတွေနဲ့အတူမျိုးသမီးတွေကဒီစာဝတ်နေအတွက်ဒါရင်မောင်းတန်းပြီးတော့အလုပ်ကင်နေလုပ်ကင်ကြတယ်ဒီလုပ်ငန်းတွေလုပ်ကင်နေအခါမှာဆိုရင်တကယ်တကယ်ခုနကပြောသူပေါ့ဟိုဒီတကယ်မျိုးပြတွေမှာတော့တို့တွေအဓိကတော့ Facebook မှာဆိုရင်တက်လာတဲ့သတင်းတွေမှာဆိုရင်ပေါ့နော်အမျိုးသမီးတွေဒါပေါ့နော်ကိုကြီးကိုရာနဲ့ပတ်သက်ပြီးတော့ခြေပါနှောက်ရှက်မှုတွေဒါရင်အများကြီးလေဒီသတင်းတွေပတ်သက်ပြီးကြားလာတဲ့အခါမှာအမျိုးသမီးဆိုတာတိုင်းတက်မှရတော့မှာဟုတ်ကဲ့ဘလောက်ပဲပေါ့နော်အခုလိုမျိုးကဟိုကိုကစောစောပြန်ချင်ပါတယ်ကားလမ်းတွေကပိတ်လာတယ်ကားလမ်းပိတ်တဲ့အခါမှာအိမ်ပြန်နှောက်ကြတယ်တော်တော်များများကဒါကိုပိုင်ကားစီးနိုင်တယ်ဆိုပေမဲ့လေနော်ဒီလူတွေအကုန်လုံးပေါ့နော်အခြေခံလူတန်းစားကတော်တော်များနေတယ်လေဒါဘတ်စကားပဲစီးရငေါ့တော့ကိုယ်တိုင်လည်းတစ်ခါတည်းကြာရင်ဘတ်စကားစီးရတာပဲနော်အဲ့တော့ဒီလိုဘတ်စကားစီးတဲ့အခါမှာအိမ်ပြန်နှောက်ကြတဲ့အခါမှာမင်းကလေးရဲ့အနေနဲ့အင်မတန်မှအနေရများလာပါတယ်နော်ဒီတော့ professional တက်ကျွမ်းတာမျိုးမဟုတ်ရင်တော့ကို့ကိုအနေပြုလာတဲ့အခါမှာဟိုလေသူလောလောဆယ်ဘာမှမလုပ်နိုင်အထိနာသွားပေါ့နော်ဒီကာကွယ်မှုလေးရတော့လိုအပ်တယ်ထင်တယ်နော်ဒါပေါ့ဟုတ်တယ်ဒီတော့အဲ့အကြောင်းအရာနဲ့ပတ်သက်ပြီးအမျိုးသမီးတွေကိုဘယ်လိုကာကွယ်မလဲပေါ့နော်အဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အခုညီမလေးမီရှဲကိုဒါမေးသွားမှာဆရာတင်မယ်နော်ပြီးတော့ပထမဆုံးအနေနဲ့သိချင်တာကတော့ဒါပေါ့နော်ခုနကဒါမီရှဲအနေနဲ့နီးပြအဖြစ်လောက်ကင်နေရဲ့ပေါ့နော်မြန်မာ Women Self Defense Center အဲ့ဒီ center နဲ့ပတ်သက်ပြီးတော့ပေါ့နော်ပရိသတ်တွေအားလုံးကိုအရင်ဆုံးမိတ်ဆက်ပေးပါအောင်နော်ဟုတ်ကဲ့ကျွန်မတော့မီရှဲပါဒီမြန်မာ Women Self Defense Center မှာ trainer ဖြစ်လို့စောင့်နေပါတယ်။ဒီမြန်မာ Women Self Defense Center ကို February 23 2016ကနေစပြီးဖွင့်လှစ်ခဲ့တာဖြစ်ပါတယ်။တင်တန်းမှာတော့အဓိကအဖြစ်ကတော့မြန်မာလူ့ဝေးကိုအခြေခံပြီးတော့မီရှဲplan ချထားတဲ့ lesson အတိုင်းကိုပဲသွားပါတယ်။အဓိကတော့မျိုးသမီးတွေယုံကြည်မှုရှိရှိနဲ့မျိုးတဲ့မျိုးတွေမှာသွားလာနိုင်မှုရည်ရွယ်ထားပါတယ်ရှင်။ဟုတ်တိတ်မကြသေးဘူးနော်။တိတ်မကြသေးပါဘူးရှင်။ဟုတ်ကဲ့ပါ။အဲ့ဆိုရင်ပြောမယ်ဆိုရင်ပေါ့နော်ဒီလိုမျိုးဒီအမျိုးသမီးတွေအတွက်ပေါ့နော်ကာကွယ်နိုင်တဲ့နည်းလမ်းတွေကိုသင်ကြားပေးတဲ့ဒါဒီစင်တာကြီးတစ်ခုပေါ်ပေါက်လာရဲဆိုတော့အမျိုးသမီးတွေအားတက်စရာတစ်ခုပဲအားတက်စရာတစ်ခုပဲနော်မြန်မာလေးနေနေပေါ့ဒီသင်တန်းကိုကိုကစပြီးတော့ဖွင့်တော်မယ်ဆိုရင်ကိုကလည်းအရင်ဆုံးသင်ရအောင်မယ်လေဒီပညာကိုရောဘယ်မှာသင်ခဲ့လဲဘာကြောင့်သင်ခဲ့တာလဲ
Michelle, Tina, Pumu, Yajashia, or Javavi, Satin, Jikara, or not town set out, that session, you know, what's happening here. Then, or Balupchelles or go one other way, such a harassment, Johara, I don't know. Pazam Yanga, a little Malone Nine Ballets, or Coco Machima, if you go out, Coco, then my yarrow, so like your then any like Sonanji, Sonanji, I'm a judo retreat. Karate bau sih, tapi macam bukan bawa bau terpaut jauh dah leh suruh, boxing, ni malah weh terpaut jauh, ni malah weh sahing ni, jauh dah ni, pemain lu pin ni, aku suruh sih, ni ni jangan ni lau sih kau, okay, boxing tu mah, okay, okay, tengah suruh sih, no, mungkin ni leh aku, anjir pula, dia apa, anjir lu. อันนี้เดี๋ยวมาเล่าหน่อยมูระอารมณ์มิวส์เจ้าเด็ดเจ้าเด็ดเด็กคู่ก็ส่วนใหญ่ชัดเด็ดเดี๋ยวมาเบี้ยวเยอะส่วนใหญ่อันนี้เบี้ยวจ้าละบ่เนาะแล้วดีเป็นยังไงกูมิวส์ไม่เห็นเนี่ยเต้นจะในโซโลชันอยู่อ่ะเป็นอารมณ์มิวส์เต้นเต้นอ่ะเนี่ยมาเล่าเว้ยกูแกเต้นอ่ะเป็นโซโลชันเนาะกูว่าเป็นไปได้หน่าดีจะเช่นอะไรมาเว้ยจ้าบูด้วยละกูจะแกได้ใครไหนบูด้วยละเสียงมาทุกเรื่องเยอะจะทุกเรื่องใช่ไหมแต่ไม่ มาดูร้านจ้าเซฟเดฟเฟนส์มิเชลซีเซนทายหาจ้ารอตัวที่การอ่ะเช้ากลางแล้วกลางมีอะไรใครไหนบูเน่แล้วอุ้ยจ้าบูอะไรเช่นโอเคเช้ากลางอุทิยาไหมโอเคเช้ากลางที่บูด้วยกูเต็งยาไหมมิเชลจีอันนี้แต่กูเล่นเต็งทามไหมว่าจ้ากูเล่นเนี่ยเลยตอนนี้ยาวิเดนเนี่ยตอนหลานเนี่ยเนาะขาดลิมิตเลยเดียวเลยสุดรอตะคู่อันนี้พิวไลค์ขามากูกูว่าเซฟเดฟเฟนส์กับลูอัตตาบอเนาะที่รอที่มาเชล มาเชอร์อากาจาร์อุมาลาวิโซลูชันตัวมาเฮียจะชี้มาดีลาวิโอเปล่าที่ชูมาเลยอุมาจะวายเนี่ยวันจันทร์ละแต่เมื่อก่อนเลยชูมาละแล้วเมื่อก็บ้าลาวิวายจะวายเนี่ยตัวมาละอ๋อแล้วมีมีมีชี้ไอ้ข้าจาร์กว่าไอ้ตัวลิจิอะไรชี้จะชี้อะไรมีเส้นทางมาเปียกูลิจิอะไรเซฟเดฟเฟนส์ก็จาร์อุ ดีก็เช้ากลางแล้วก็ได้ใครในหมู่ดีก็จ่ายจ้าบ่อารมณ์มีกว่าไปโอเคโอเคทำไมเลยไอ้เซฟเจ้าเฟนส์กูตีเนี่ยขามาบ่เนาะแต่ฟิสิกส์เซฟเจ้าเฟนส์มันกูตีเนี่ยขามากูจะบ่เนาะที่ก็แต่ยานายมันแล้วเดี๋ยวเอาไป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 เอ
ဟိုအသက်အန္တရာယ်ကြုံလာထပ်စားလို့ရှင်ကိုတင်တန်းမှာကြုံသွားတဲ့ဟာနည်းနည်းပပပါပါဟိုပြန်ပြောင်းနိုင်တဲ့ဓာတ်ထုတ်တဲ့ထိုင်ကတော့ပြန်ဖို့မလွယ်ဘူးလေဟုတ်တယ်အဲ့တော့နည်းနည်းပပပါလို့ရှိနိုင်ပါတယ်ဘယ်လုံးဆိုတော့ဟုတ်တယ်စပိန်စီးတင်တောင်မှနည်းဆုံးဒူးပြဲဝါမှစပိန်စီးတက်တယ်လို့ပေါ့အဲစပိန်မှောက်ပြီးမှအဲဒီဒီဥစ္စာဒီပညာရရတယ်လို့ပဲဒါလည်းထိခိုက်တန်ကတော့ရ
ော်နောက်ပြီးတော့အဲ့လိုတင်ယူတဲ့အခါမှာပေါ့နော်မြို့သမီးတွေအတွက်ကိုအဲ့ဒီ physical self defense ကဟိုဘယ်လောက်ထိအရေးကြီးလဲပေါ့အဲ့ဒါလေးကိုလည်းပြောပြပေးပါဦးညီမလေးအခုအနေထားကလူတိုင်းမျိုးသမီးတိုင်းကကိုယ့်ကိုတယောက်တည်းသွာလာနေရတာများတယ်ပြီးတော့ဟိုအရင်ကလိုခင်မကောင်းလို့ပဲပြောမှာပေါ့နော်အဲပြီးတော့အဲ့လိုရုပ်ရှင်နဲ့ရုပ်ရှင်နဲ့အဲ့လိုမျိုးတယောက်ကကိုယ်လာခဲ့မယ်ဆိုရဲအတင်းမျိုးကလည်းတွေးလို့မရတော့ဘူးဟုတ်တယ်အဲ့တော့ရှင်းပြောတော့ကိုယ့်ကကိုယ်တတ်ထားတာအကောင်းဆုံးပါပဲပေါ့ဘာပြောဟိုဟိုလောက်တာမလောက်တာထားတတ်ထားတယ်ကိုယ်တစ်ခုခုဆိုလုံနိုင်တယ်လုံဖို့တတိရှိရယ်ဆိုလို့ရှိရင်တော့အကောင်းဆုံးပါဟုတ်တယ်နော်ဟုတ်တယ်နော်ရုပ်ရှင်ထဲမှာပဲရှိမယ်နော်ကိုယ်ကလာခဲ့တာလေအပြင်မှာတကယ်တမ်းကိုလက်တွေ့ဖြစ်လာရင်ကိုယ်ပဲခံရမှာဆိုတော့အဲ့တော့ဒီပြဿနာတက်တင်တယ်နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဗောနော်ဒါအနေမကင်းတဲ့နေရာတွေကိုအမျိုးသမီးတွေအနေနဲ့ဆိုလဲတွားရတာပဲလေရှိတယ်အဲ့လိုမျိုးဆိုရင်ဘယ်လိုပစ္စည်းမျိုးတွေဗောနော်ကိုယ်အနေနဲ့စောင့်ထားရမလဲအဲ့လားလေးနဲ့ပတ်သက်ပြီးတော့ကိုယ့်အိမ်ထဲမှာပါတဲ့ပစ္စည်းတွေကဘယ်လိုအသုံးဝင်နိုင်လဲဘယ်လိုအထိအသုံးဝင်နိုင်လဲဗောဒါလေးနဲ့ပတ်သက်ဟုတ်ကဲ့အခုချို့တွေကပြောကြပါတယ်pepper spray ဆို teaser ကျင်ဆက်တို့သူတို့ထည့်ကျင်ပါတယ်ဒါပေမဲ့အဲ့ပစ္စည်းရတခါလေးကျရင်ဥပဒေနဲ့ညှိစွမ်းလာမျိုးရှိပဲအဲ့တော့တကယ်တမ်းအသုံးချရမယ်ဆိုလို့ရှိရင်ကိုယ့်အိမ်ထဲမှာရှိရှိသမျှပစ္စည်းအကုန်လုံးကတိုက်ခိုက်တဲ့ပစ္စည်းအနေနဲ့သုံးလို့ရပါတယ်ကိုယ့်ခန္ဓာကိုယ်မှာရှိရဲ့အစိတ်ပိုင်းတွေအကုန်လုံးကိုလည်းလက်နက်အဖြစ်သုံးလို့ရပါတယ်ဒါတော့နောက်တစ်ပိုင်းမှာပြောပြပေးပါမယ်နော်ဟုတ်ကဲ့ပါအဲ့ဒီ spray ဘူးတွေရောပါ spray ဘူးပါတယ်ဒီစက်တွေပါဟုတ်ရှင်ပါဘူးဒီကိုယ့်ရဲ့လက်ကိုပဲအသုံးပြုရဘယ်လိုတိုက်ခိုက်မလဲပြောတော့မှာပေါ့နော်ဟုတ်ကဲ့ဒီ
မင်းကလေးတွေမှာဆိုလို့ရှိရင်ဒါကြောက်ရမယ့်အနေနဲ့တစ်ခုအားဒီ sexual harassment ပေါ့နော်ဒါဆိုလို့ရှိရင်ဒါရှက်လဲရှက်ကြတယ်မင်းကလေးတွေဒါမျိုးကြောင့်တွေ့လာပြီဆိုလို့ရှိရင်ဟိုဖွင့်ပြောပြီးတော့အရေးယူဝေပါတယ်ဆိုလို့ရှိရင်ကိုယ်ကုန်တိတ်ခါကြမလားဆိုတော့ကြောက်တတ်ကြတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလုပ်လို့ရလဲ ဒီ sexual harassmentเนี่ยအခုတော့အမျိုးသမီးအများဆုံးကြုံတွေ့နေရပါဦးမှာဘက်ကားပေါ်ကထောက်လိုင်းကိစ္စဆိုလို့ရှိရင်ဟုတ်တယ်ထောက်လိုင်းကိစ္စဆိုလို့ရှိရင်အခုတယောက်ကကိုယ်လာလို့တယ်ရှက်ပြီးမပြောရဲဘူးရှက်ပြီးမပြောရဲတာတခုပြောရရှင်ကိုယ်ကပြန်လုံးလိုက်တယ်ဘာလုံးနိုင်လဲတဒေါင်းနဲ့တွန်းလိုက်တယ်ဒါမှမဟုတ်လို့ရှိရင်ချောင်းနဲ့တန်းနေလိုက်တယ်အဲဒါမှနေရာရှိလိုက်တယ်ဒါပဲလုံးနိုင
င်နော်အဲ့ခါကြရင်တော့ဘယ်လိုလုပ်မလဲအဲ့တော့မရှဲအနေနဲ့အကြံပေးချင်တာအဲ့လိုမျိုးဖြစ်လာခဲ့ရင်တော့လုံးဝမရှက်ပါနဲ့ဟိုကိုဘေးဘက်တော့ရှိရသူအကူညီတောင်းမှာဒါမှမဟုတ်ရှင်ပဝင်းကျင်ဥပမာဒီမှာဟိထောက်လန်းရောက်နေပြီဟုတ်တယ်ဒီလိုမျိုးပြောလိုက်တယ်ဆိုလို့ရှိရင်ပဲသူတို့ကအလိုလျောက်ဥမာကားဝါဆင်းသွားပဲဖြစ်မယ်ဒါမှမဟုတ်ရှင်ခြားမျိုးသမီးတွေလည်းဒီခြားမိတာမျိုးလည်းဖြစ်သွားနိုင်ပါတယ်ဟုတ်ကဲ့ပြီးတော့ဒီနေ့ခေတ်မှာဆိုလို့ရှင် social network ကအရင်အရေးကြီးတော့မိမိအရာဓာတ်ပုံရိုက်ပြီးတော့လေအဲ့လိုမျိုး Facebook မှာတင်လိုက်တာမျိုးနဲ့နောက်ပြီးအဖွဲ့အစည်းတစ်ခုခုပေါ့နော်မျိုးသမီးနဲ့တက်ဆိုင်တဲ့သူကိုဒီဓာတ်ပုံနဲ့တက်ကွာသွားပြီးတော့ပြောတာမျိုးဆိုလို့ရှင်တော်တော်လေးထိရမှာနော်ပြီးတော့အဲ့ကားပေါ်မှာဆိုရင်လည်းကို main ကလေးတွေဒီလိုမျိုးဖြစ်နေပြီဆိုရင်နော်ဟိုတခြားယောက်ျားလေးရှိတယ်အမျိုးသားတွေကိုညီပေးတင်တယ်ကိုရဲ့ဒါညီမအလိုမျိုးကိုရဲ့မိဘအလိုမျိုးပေါ့နော်အဲ့လိုမျိုးကိုညီပေးတင်တယ်လို့လည်းထင်တယ်ဟုတ်တယ်ဟုတ်တယ်ကဲလုံးဝရှက်စရာမလိုနော်ဟုတ်တယ်ရှက်စရာလုံးဝမလို internet ခေတ်အခုခေတ်ကကြာဓာတ်ပုံရိုက်ပြီးကြာချက်ချင်းတင်ပေးလိုက်တင်ပေးလိုက်ဟုတ်ကဲ့တော့နောက်ထပ်လုပ်ရတော့ပါဟုတ်တယ်အားပေးတယ်အခု၄ယောက်ကကဲကိုရဲ့သိချင်တာတွေများပြီးတော့မင်းကနေတော့မင်းများပြီးသွားပြီဒီတော့ Michelle ပြောသလိုပဲလာမယ့်အပိုင်းမှာဆိုရင်လည်းကိုကိုယ်တိုင်ဘယ်လိုမျိုး self defense ပုံစံမျိုးနဲ့ပေါ့နော်ဒါဘယ်လိုကာကွယ်မလဲဆိုရင်တရုတ်ပြမှုအဲ demonstration ပရိသတ်တွေအလုံးအတွက်ကိုတရုတ်ပြတာပြီးတော့သင်ကြားပေးတော့မှာဖြစ်ပါတယ်ဒီတော့ပရိသတ်တွေအနေနဲ့လည်း live လုပ်ဖို့အတွက်အခုရဲ့အစင်းနဲ့ပြင်ထားဖို့အတွက်လည်းဖိတ်ခေါ်ချင်ပါတယ်အခုရခစ်တပြုံမီအစီအစဉ်ကိုဒီမှာခဏလေးရန်အောင်မယ်နော်ပြည်သူများရှင်ခေတ္တပြုံမေရဲ့ဒါရိုက်ချုံလွင့်တင်ဆက်မှုအစီအစဉ်ကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုပါရစေ။ပြန်လည်ကြိုဆိုပါရစေ။ကဲအခုဆိုရင်ပြည်သူတွေခုနကပြောတဲ့အတိုင်းပဲပေါ့နော်။ဒါပါလဲဆိုတော့တေးရုပ်ပြ demonstration လောက်တော့မှာဒီတော့ပြည်သူတွေအနေနဲ့ဆိုရင်ကိုကိုဘလို့ကာကွယ်မလဲ main ကလေးတွေပေါ့နော်။ဘလို့ကာကွယ်မလဲဆိုရင်နီးလန်းတွေအခုပဲတင် जा ရတော့မှာဖြစ်တဲ့တင်ယူရတော့မှာဖြစ်တဲ့အတွက်ကြောင့်ဒါပြည်သူတွေအနေနဲ့အခု live လုပ်ဖို့အတွက်အစဉ်အသင်းဖြစ်နေထင်ပါတယ်နော်။အိတ်ကြပါလား။လွယ်သားပြီ။အိတ်ကြပါလား။ဒါပြည်သူ live တော့ပါ။တေးရလဲဒါ TV show မှာရှိပြီဆိုလို့ရှိရင်အစဉ်အသင်းမတက်ရထားလိုက်ပါ။အခုပြုမေလို့ဆိုလို့ရှိရင်လွတ်လွတ်လပ်လပ်ဘာစာရွက်စာရဲမှာမကိုင်းတော့live လုပ်တော့မလို့။အပြင်လာတဲ့ခါမှာဆိုရင်ဒါကြုံတွေ့လာမယ့် NNI နဲ့ပတ်သက်ပြီးဒါအိတ်ကလေးလွယ်တာပါနော်။အိတ်ရှင်နဲ့တခါလေးလွယ်တာလည်းရပါမယ်။โอเคสามอะกูဆိုလို့ရှင်ကြောက်ကကိုအကျန်းဖတ်လာခဲ့ပါတော့အကျန်းဖတ်လာတယ်ဆိုတာကြောက်ကကိုလက်ကိုကင်လိုက်တယ်တဲ့ဒီရေးစားစာလေးရှင်းသွားပြီပါဟုတ်မြူးရှင်ရုံးဒီလိုကင်လာလိုက်ပြီဆိုလို့ရှင်ရုံးကခတ်သွားပြီဟုတ်နော်အဲ့ခါကျရင်ဘယ်လိုလုပ်မလဲလက်ကိုဖြန်လိုက်ပါကိုလက်ကိုဖြန်ပြီးတော့အခုမရှဲဒီလိုကင်လာတာဒီလက်မရဲ့ဒီ direction အတိုင်းအောင်ရုံးပါလက်မ direction အတိုင်းအောင်ยงซะยงซะยงไหนวะยงไหนวะไม่เล่นน่ะเด้ยงไหนวะดาวมุโลရှင်นอกตัวမျိုးไก่ยาบ่เนาะอเกยกว่าดิโลไก่เนี่ยส่วนเนาะโลไก่นี่คือละหมะละหมะดไรเชนไดโซอ๋อละหมะดไรเชนเอ็มบักกูอ้าวหลุดเนาะกูเนี่ยไม่ติดยงโซดิโลชิดตะแต่เลยยงนี่ยาเนาะโอเคอ้าวละหมะยงอ่ะอ๋อเนวะแต่ว่าดิโลยงน่ะอ๋อยังเลยวะดิโลยงน่ะโอเคตู้เนี่ยไดเรคชั่นไดโซจิดิโลไก่น่ะเลยส่วนโลရှင်เนาะ ดิโลหน้าผักไก่นะเลยหน้าผักไก่นะไอ้ชื่อโตชะไล่แล้วก็เพี้ยนๆเนาะมิเชลบักโตโตโตไล่ดิปิงโตไก่นะเนาะดิโลอ้าปาโตชะไล่โตชะไล่มิเชลดิมาอ๋อแทนแจ๊ดตัวอีอ๋อๆเพี้ยนๆไอ้ขาจังตัวจะเป็นส่วนนี้อ๋อปิงอ่ะเปลี่ยนพี่แล้วเปลี่ยนซวยไล่แล้วก็ยงทองอ๋อไอ้สัตว์จะก้าวถีไว้จะก้าวเนาะไม่ถีได้ก้าวไม่ถีได้โอเคอ๋อจะก้าวเนาะไม่ถีได้ก้าวไม่ถีได้โอเคอ๋อจะด่าเหรอกูด่าดิโลมุษัตติไว้ ထုတ်လာခဲ့ရင်တော့အလိုလိုလိုရပါတယ်။ဟုတ်ကဲ့။ဒါတော့ကိုယ်ဒါဒီလိုမျိုးဇက်တွေပါရေးထုတ်လာခဲ့ရင်တော့အလိုလိုလိုရပါတယ်။အဲတော့ဟိုလည်းခံလိုက်ပါရှင်ပဲပေါ့။အဲ့တော့ယူရမလား။ပြေးမယ်။အဲ့ခါကျတော့ဆိုလို့ရှိရင်မျိုးသားတွေကများသောအားဖြင့်တော့အမျိုးသမီးထက်တော့အရက်ရှည်ကြပါတယ်။ဒါမှမဟုတ်ရွယ်တူလေးရှင်နေတော့။အဲ့ဒါဆိုလို့ရှိရင်မျက်နှာကိုဒီလိုမျိုးတွန်းချလိုက်။အော်။ဒီလိုတွန်းလိုက်တဲ့အခါကျလို့ရှိရင်အဓိကမေးစီကိုရည်ရွယ်တယ်။မေးစီကိုတွန်းလို့ရှိရင်ตั้วเนี่ยลูกก้าวขึ้นไปตั้วနိုင်တယ်ပြီးရင်အဲ့ရမှာအကဲ့ဒီဟာကိုမမိလို့ရှယ်ဒီနှစ်ခါကိုမမိပြီးတော့လက်ခါနိုင်တယ်အော်
Also dilo lo blam ma lo pim lo sak tong lai oh hobby hobby sung so an pai da ni phat tha no lo a myan na o dilo twon cha lai ni lan le ri ya de kai dan ji mae so yin no lwe lwe le ri le ko ri ya ma ti da no also tong mu shi bi phat ta khu a la ma ya direction la ma direction da so mae na ta khu cha ko dilo na phat na swae tha bi so shin tu shi o lai ba mi lo ma lo wong so pyan mi lo swae cha lai mae na ta khu cha ro ဒီ мян နာ ਉਹ ਨੇ ਨੇ ချင်းစားပါ ਤਾਂ мян နာ ਉਹ ਤੇ ਲੋ ਬਿਓ мян နာ ਉਹ ਪੇ ਪੇ ਮਿਓ ਪੇ ਮਿਓ ਹਾਂ ਹੋ ਬਿਓ ਮਚਾ ਮੈ ਲੋ ਚਾਉ ਦੇ ਸੇ ਸੀ ਨੀ ਨੋ ਮੈਂ ਹਾਂ ਤਤੀ ਸੀ ਨਾ ਕੋ ਅਲੋ ਮਿਓ ਅਨਿਏ ਲਾ ਬਿਓ ਮੈਂ ਇੰਗਲਿਸ਼ ਸੋ ਇਨ ਯਾ ਡੋ ਮਿਆ ਪਾ ਯੈ ਮੈ ਲੀ ਪਾ ਯੈ ਸੋ ਰੋ ਪਾ ਯੈ ਸੋ ਇਨ ਤੋ ਯੌਜਾ ਲੀ ਆ ਤੀ ਨੀ ਵੀ ਪਾ ਯੈ ਮੀ ਸੋ ਇਨ ਲੱਕ ਕੋ ਫਨ ਲਾਈ ਬੀ ਲੱਕ ਕੋ ਫਨ ਲਾਈ ਡਾ ਅਲੋ ਮਿਓ ਮਿਓ ਅਕੂ ਸੋ ਮਿਓ ਡੀ ਲੇ ਮਿਓ ਮਾ ਥਾ ਨਾ ਹੋ ਰਕੂ ਬਿਓ ਜਿਨ ਨਾ ਹੋ ਅਮਿਓ ਦਾ ਰੀ ਅਧਿਕ ਆ ਹਾ ਨੇ ਜੱਗ ਆ ਪਾਉਂ ਜਾ ਵੋ ਨੋ ਪਾਉਂ ਜਾ ਹੋ ਧੂ ਨੇ ਟਾਈ ਲੋ ਬਿਓ ਜਾ ਰੇ ဒူးနဲ့တိုက်တာဟုတ်တယ်တကယ်တိုက်တဲ့အခါကျလို့ရှင်ဒူးအိမ်နာကိုဒူးမရောက်ကြအော်အိမ်ပေါ်အိမ်ပေါ်ဟုတ်တာဟုတ်တာနော်အိမ်နာကိုရောက်မှာတိုက်တဲ့အခါကျလို့ရှင်ဒူးကိုဒီလိုမြောက်တယ်မြောက်ပြီးဒီလိုတွန်းချလိုက်တာမျိုးဖြစ်တယ်အော်ဒီလိုနော်နော်ဒူးကိုရှင်းရမသွားဘူးခန္ဓာကိုဒီမှာဒီလိုခန္ဓာကိုရှိရဲ့ဒီလိုမြောက်လိုက်တယ်မြောက်ပြီးလို့ရှင်ဒီလိုဒူးကိုတွန်းလာအော်ဟုတ်တယ်အဲ့လိုတွန်းချမြောက်ပြီးတော့မှဒီလိုอ๋อติติติโดนหญ่ไปมาดีโหลดิมาดูบ่หญ่าดิดีโหลดูเนาะบ่หญ่าดิส่องนี่ดิโหลดูเนาะอ๋อดิโหลอะยังหญ่าไปมาดีโหลเข้าไปมาดิตุ่ยมาแกก็แทอะยังเนี่ยเลยสมมุติเนาะคงไดโหลยาเลยคงไดโหลရှင်ดิซ้อๆหาออกมามาดิโหลกว่า6รอบออกกูเนเน่หญ่าไปดิโหลไตไล่ตามิဖြစ်อ๋อဟုတ်တယ်เนาะယောက်ျားလေးညာမင်းကလေးတဲ့ตามအရက်ပို့ရှိကြတယ်เนาะအဲ့လိုမျိုးဆိုရင်တော်တော်ပူတဲ့မင်းကလေးဆိုခုံတိုက်มาရပါလိမ့်ခုံတိုက်มาရမယ်ဒါတွေကတော့လွယ်လွယ်လေးနဲ့မတိကြတဲ့ဟာမျိုးတွေပါပဲအခုဆိုလို့ရှိရင်လက်နဲ့နဲ့တိုက်ခိုက်တာခက်စားလေးကကြီးရောဒါရောအကြောက်နေရတယ်ဟုတ်တယ်အခုတရားကကိုဒါနဲ့တိုက်ခိုက်ထားထားပါဟုတ်တယ်ဒီကြောက်ကိုကကြောက်နေပြီကိုဘယ်လိုလုပ်မလဲအဲ့ခါကျရင်လက်ကိုဖဲတယ်ဖဲဆိုလို့ရှိရင်လူတိုင်းကညာလက်တန်တယ်ညာလက်တန်ရင်ဒီလိုမျိုးအတွင်းဘက်ကနေဖဲတာများတယ်ဒီလိုဆိုလို့ရှိရင်သူ့ရဲ့အာရုံမလျော့စေဘဲနဲ့ဟောကိုယ့်ဘက်ကိုပဲအာရုံပို့ပြီးတော့ပို့ဒေါသဆွာလိုက်တယ်လို့ဖြစ်သွားတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကဒီလိုဆိုလို့ရှိရင်သူ့ဒီဘက်အတွင်းဘက်ကိုပုတ်ထုတ်မယ်အော်အတွင်းဘက်ကိုအတွင်းဘက်ကိုပုတ်ထုတ်အတွင်းဘက်ကိုဟုတ်တယ်ဒီလိုပုတ်ထုတ်မယ်ပုတ်ထုတ်ပြီးလို့ရှိရင်ဒီဘက်ကအမတန်တဲ့ဘက်ကိုသူ့ဒီနေရာကိုအရှိုက်ကိုထိုးလို့ရတယ်ဒါမှမဟုတ်လို့ရှိရင်မျက်နှာကိုထိုးလို့ရတယ်လို့ပုတ်ထုတ်ပြီးတော့လို့ထိုးကဲဒီဘက်နဲ့ထိုးရဲဆိုလို့ရှိရင်ตัวดีบั๊กเนี่ยถูกเลยဆိုရှင်กูอ่ะดีบั๊กเนี่ยปုတ်ตาหมดတော့ပဲเนี่ยดีบั๊กกูปုတ်ตาอ๋อตัวอ่ะမှတ်ထားရမယ်ခုနကခုနကဒီလိုယုံတော့ကတော့ဒီလက်ရဲ့ direction တိုင်းပဲယုံရအောင်เนาะသူ့ရဲ့ဒီအနေရရှိရဲ့ပစ္စည်းเนี่ยဆိုရင်တော့ဒါပြောင်းမြန်ပေါ့အဲ့လိုသတ်မှတ်ထားရမယ်ဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်အဲ့ချောင်းမှတ်ထားပြီးလို့ရှင်အခုစောစောပြောတယ်လေအဲ့ထဲမှာရှိရဲ့ပစ္စည်းဘာတွေစောင်းထားသင့်လဲဘာတွေစောင်းထားသင့်လဲဆိုတော့အဲ့ထဲမှာရှိရဲ့ပစ္စည်းမှန်သမျှအသုံးဝင်ပါတယ်ဘယ်လိုသုံးရလဲဆိုတာကိုပြောပြပေးပါမယ်အခုဆိုလို့ရှင်ဒီမှာແກງວ່າກະເລີຍຈາຍາດີອ້າຍກະເອອະມືທະມີ້ອະຍາຊຸຕົງໃນອ້າຍມືວ່າເບດີແຄ່ມາບາດີປາດັດເລມິງກະລີສໍຍິນດາບໍ່ເປັນປາແມ່ປຽນຫຼັກຄັນດີບີ້ດີແອນປຽນຕູ້ເວລີ້ຍິນເນາະອ່າບໍ່ເປັນສາອົກເຮົາຟອງຟອງມາສາອົກປາທີ່ແລະປາດີແຕ່ຄາຍຈາຍປຽນກາຊິຍິນບານະຕົງແລະນະເຈນະເຈນະຕົງອ້າຍປະຊີລີ້ຍິນແລະມິເຊຕາຍໄຂປາມເນາະອູດີມາດາກໍດາອ້າຍဒါရေးဒီအိတ်ဒီအိတ်မှာဆိုလို့ရှင်အကဲမျိုးသမီးကလာတယ်ကို့မှာအိတ်လူဖို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကို့နာကို NLP ကိုကတ်လာရဆိုဖြစ်ဘာနဲ့ရိုက်တယ်လဲအိတ်နဲ့အိတ်နဲ့ပဲအမှန်တကယ်ကတော့ဒီလိုအိတ်နဲ့ရိုက်ရင်မှာအိတ်ကိုဆွဲသွားရင်အိတ်ကိုဆွဲသွားဆိုလို့ရှင်ပေးလိုက်တယ်လို့ဖြစ်ပြီးတော့ကိုကလည်းဒီလိုအားနဲ့ကို့အိတ်ကိုကိုလိုချင်ဆိုပါသွားနိုင်တယ်အဲ့တော့ရိုက်တယ်ဆိုလို့ရှင်အိတ်နဲ့မရိုက်ပါနဲ့ကျိုးနဲ့ရိုက်ပါအော်ကျိုးနဲ့ရိုက်ပါကျိုးနဲ့ရိုက်တာကျိုးနဲ့ရိုက်တာပို့ပြီးတော့နာပါတယ်ဟုတ်ဒါဆိုဒါအိတ်နဲ့ရိုက်တာအခုအိတ်ထဲမှာဘာတွေပါလဲကြည့်ကြည့်မယ်နောက်တစ်ခုပါလက်တဲ့ဟာတစ်ခုရှိတယ်အိမ်မှာနေဆိုလို့ရှိရင်အိမ်တော့ကားတော့ရှိတယ်အိမ်တော့ကားတော့နေဆိုလို့ရှိရင်ဒီဟာနဲ့ဆိုလို့ရှိရင်ဒါလေးကဘာသုံးချလို့ရမှာလဲမေးစရာရှိတယ်နော်အဲ့ခါကျရင်တယောက်ကကိုလာတယ်လာလို့ရှိရင်ဥမာသူကကိုလာပြီးရိုက်တယ်ရိုက်ပြီးရိုက်လိုက်ရိုက်လိုက်တယ်ရိုက်တဲ့အခါကျလို့ရှိရင်ตู้เนี่ยเบเนียออดีแฟนเนี่ยเปลี่ยนไปแล้วนะดีมาดีโหลย้ายไล่ได้ဆိုတော့ရှင်ตู้เนี่ยဒီလက်မောင်းเนี่ยอ๋อလက်မောင်းเนี่ยကိုဒီလိုတော့နေထိုးလို့ရတယ်ဘာလို့ဆိုတော့ဒီနေရာမှာသွေးလွတ်ကြောရှိတယ်ไอ้နေရာတွေကจักကောင်းလို့ပြောလို့ရပါတယ်ဒါမှမဟုတ်လို့ရှင်လည်းဒီလိုไก่น้าပြီးတော့ဒီလိုထိုးလို့ရတယ်ဒါမှမဟုတ်ဒီနန်ကြားတွေထိုးလို့ရတယ်ဒီဒါကြီးကတော့အသုံးဝင်တဲ့လက်နက်ပါနောက်တစ်ခုက
อิงโดริคิวะน้องทุกคนบีบีบีเขาเดี๋ยวนะเมงลีได้ปลาปลาได้ดีสิบีเล่าเนี่ยตัวปูรังอ่ะหวานเพียวเนาะถ้าสูรุ่งบีเนี่ยสูรุ่งบลูได้ไข่ไหมบีเนี่ยสูรุ่งก็เข้าเดี๋ยวฉันใช่ไหมน่าละน่าอุ้งเนาะเขาเดี๋ยวมันน่าดีบีเนี่ยสูรุ่งกลางไหนเดี๋ยวสูรุ่งจะช่วยไก่เนี่ยแล้วไก่เนี่ยไก่เนี่ยแล้วไก่เนี่ยมันไก่อ่ะที่เราเลี้ยงไก่ไหมเลี้ยงไก่ไหมเลี้ยงไก่เนี่ยอาพี่ก็ว่าที่เราทุลุยาเลยที่เราทุลุยาเลยทุลุเช่นสาวๆเราอยู่แบบใช่ก็ทุลุยาเลยพี่เราเช่นที่เรียนเนี่ยก็ทุลุยาเลยถ้าเราถ้าบีเนี่ยต้องเงินนะครับน้องทุกคนที่บีเนี่ยเป็นเนี่ยต้องเงินแล้วสักก็ที่เราไก่น้าไปสุภาษิตน้องถ้าจะก้าวต้นเนี่ยสิเป็นเนี่ยรู้เช่นบีเนี่ยสวยบีเนี่ยหนาหนานี่น่ะสุนี่น่ะไอ้เบเนียล่ะฉันจะดีนักคองนักคองล่ะเบเนียล่ะสวัสดีนักแค่อปอนะนักคองอ๋อฮัลโหลเสร็จดินักแค่นี่เปลี่ยนมาซะเนาะไอ้เนี่ยไม่ติดอูเนาะคุมาไปติดรอแล้วดีเนี่ยจะก้าวนี่สุล่ะจะก้าวดีเนี่ยเนาะหอบีดีเนี่ยเสร็จชะไปแล้วเสร็จจิได้เลยสั่นจิป่ะดีๆมีอย่างคราวนั้นต้งนี่เด้ชุบนี่ชุ่นเนาะชุ่นแน่บีเลยสุตลอดหนาวอ่ะมาเนาะป่าวอ่ะมานักขั้นน่ะมีป่าวอ่ะมาพี่สุบีจ๋องบีจ๋องสั่งนะเออโอเคทีโดพี่นี่แหละอตงวนมาแล้วรอบทุกคือไอ้แท้มาป่าป่าชื่ออุ้มเลยฟอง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 นักแค่นี้เราตีลงมาฟงเนี่ยจ้าเราชูอ่ะมันเนี่ยน่ะย้อมเหมือนกันเนาะกูฟงนี่กูนะแม้อัตตก็อาเยจีดาฟงอ่ะอาเยจีโหดๆเนาะโหดๆแล้วแท้มาสรุปว่าอัตตเนี่ยเนี่ยจုံลายเนาะถ้าเราเลิกกันมาเว้ยเนาะอ๋ออမျိုးโหเบ้ตั้วๆฟงเนาะป่ะเลยฟงเนี่ยมาจ้ามาประสานแท้ตาเลยไอ้ลูกမျိုးอะเมียนตั้วได้จ้ามั้ยล่ะเออดีฟงเนี่ยสรุปว่าดีฟงอ่ะเนเนจีไก่เนี่ยสรุปไก่มั้ยดีไก่มั้ยโลเล่แบบก็สรุปမျိုးเว้ยทีโลบีโกไก่นะทีโลบีก็บีไก่นะโลไก่นะหมูตู้ก็จ้ะแล้วทีโลไก่ไงอ๋อโลไก่โลไก่ซองเนี่ยเข้าตาหมูตู้ก็จ้ะตู้ก็จ้ะทีทีโลไก่นุยาเลยทีโลไก่นุยาทีโลไก่เนี่ยဆိုလို့ရှိရင်ทีโลซ้อๆလိုမျိုးထိုးဖို့ဖြစ်တယ်ทีโลไก่เนี่ยဆိုလို့ရှိရင်ตู้ဒီမျက်နှာซ้อๆနေရာเว้ยမလီอ๋อဒီနေရာโอ้โหကိုရီထင်းတာတခုမှအမှန်မရှိဘူးဟုတ်တယ်เนาะကိုရီကဘယ်လိုဘယ်လိုလုံးလိုက်မှာဆိုရင်တို့နာမယ်ထင်နေတာတကယ်တကယ်တော့မဟုတ်ဘူးเนาะအဲ့ကြောင့်เนาะဂျက်ကောင်းကိုထိဖို့ဟုတ်တယ်လို့ရဆိုတာတိတ်မှန်တယ်เนาะဟုတ်ကဲ့ကဲဒီတော့တကယ်မရှာပြပြသွားအကြောင်းအရာလေးอ่ะဆိုလို့ရှိရင်လွယ်လွယ်ကူကူနဲ့ပေါ့เนาะတကယ်ကို self defense လုပ်လို့ရရတယ်ဆိုတော့ပြည်သက်တွေအကြီးရှုပ်ရခါမှာတကယ်ကိုပဲအသုံးဝင်ပါပါအဲ့ဒီတော့မိမေတို့ရဲ့ဒါ demonstration အပါပြီးသွားပါပြီနောက်တစ်ပတ်မှဆိုလို့ရှိရင် dial phone call ဆိုလို့ရတဲ့အကြောင်းအရာရှိပါသေးတယ်เนาะကဲအဲ့တော့ phone number လေးလည်းပြောအောင်မယ်เนาะ phone number အနေနဲ့ဆိုရင်เนาะ3950055466ပဲဖြစ်ပါတယ်ရှင်ဒီဖုန်းကို dial call ဆိုပြီးတော့ဒါမှမရှိသေးဘူးသိလို့ဒါတွေလည်းမေးမြန်းလို့ရပါသေးတယ်เนาะနောက်ပြီးတော့ Facebook page လည်းရှိပါတယ်ရှင် Facebook page အနေနဲ့ဆိုရင်เนาะ www.facebook.com/womantowoman.mrtv4 ပဲဖြစ်ပါတယ်ရှင်ဒီမှာဆိုရင်လည်းဒါ message box ကနေသိလို့သမားတွေကိုမေးမြန်းနိုင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဒီတော့ဒီ break လေးကိုဒီမှာခဏလေးရန်နာပါမယ်ခဏနေပြိသက်တွေနဲ့ dial phone call ဆိုခြင်းရနေပြန်လေးပြတွေ့ဆုံခြင်းပါတယ်ရှင်ပြန်လာပါအောင်လေရှင်ပြိသက်များရှင်ခေတ္တပြုံမေးအစီအစဉ် dial ထုံးလွှင့်တင်ဆက်မှုကနေပြပြန်လေးပြကြိုဆိုလိုက်ပါတယ်ရှင်ပြန်လေးကြိုဆိုပါရှင်ကဲပြန်လဲကြိုဆိုနေတဲ့အချိန်မှာဖုန်းနေရတော့ခေါ်နေပြီနော်ဟုတ်တယ်အဲ့ဆိုရင်အခုဒီတစ်ခါမှာဆိုရင်တော့ပရိသတ်တွေဘက်ကနေပြီးတော့ပေါ့နော်သိကျင်တဲ့အကြောင်းအရာမေးမြန်းတာတွေကိုတို့တွေကနေပြီးတော့ message box ကနေမေးမလားဒါတွေအကြောင်းအရာပြန်ပြီးဖြေဆိုပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါကဲဖုန်းလာနေပြီဖုန်းလာနေပြီနော်ပြောပြောနေရပြောနေနေပြီကန်လိုက်ပါတော့ကန်နေမယ်နော် Hello မင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်မဟုတ်ဝါလေးဆရာတမရကြတော့လေအဲ့ဒီဝါလာဘုံတော့ဝပြီးတော့အရန်ဖိုက်ပူတာဗောနော်အဲ့ဒါဘယ်လိုတက်လို့ကောင်းအောင်လုပ်ရမလို့သိ။အော်ညီမလေးအဲအမားတို့ကိစ္စပြုံးမေးအစီအစဉ်မှာကြတော့အခုပြောနေတဲ့အကြောင်းအရာကြတော့အားကစားနဲ့ပတ်သက်ပြီးတော့ပြောနေရပါညီမလေး။အားကစားနဲ့ပတ်သက်ပြီးတော့မြို့သမီးဘယ်လိုကိုယ့်ကိုကာကွယ်မလဲပေါ့နော်။အေးအဲ့အကြောင်းလေးပြောနေရညီမလေးသိကျင်တဲ့အကြောင်းအရာရှိရဲဆိုရင်မေးမြန်းလို့ရတယ်နော်အဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့အမျိုးသမီးတွေကိုဒါကိုယ့်ကိုဘယ်လိုကာကွယ်မလဲဆိုတဲ့အကြောင်းအရာတွေမှာညီမလေးထပ်ပြီးတော့သိကျင်တာလေးမေးလို့ရပါတယ်။မယံနေပြီးသေးခါကြမှာကဘလိုမျိုးကိုကိုကာကွယ်ရမလဲဆိုတော့တော်တော်ဘလိုလုပ်နိုင်နေတယ်ဟောကြည့်ထားပါဦးညနေနေတော့ညနေပြောကြတာပေါ့ညနေတည်းခါကြရင်อ๋อโอเคโอเคอ่ะส่วนอม่าอะไรก็ว่าเราเนาะอม่าไปมาชื่อมิเชลโอเมไปมั้ยญาติพี่ซีซั่นนี้ก็เสร็จจีไปป่ะเนาะโอเคมาโอเคนะเจ๊ซิติมาเลยฟังขอสวัสดีด้วยเจ๊ซิติมาเลยโอเคโอเค
มีตัวละกันมาเรียนนี่พี่รับเนาะเกี่ยวกับอะไรตัวเช่นตัวนี้ด้วยแก่ไม่พอแล้วด้วยแก่ข้าจังกูบลูกาเวมเลยสุดเลยจังอย่างนี้พอแต่หลิวเนี่ยเพียงเพียงเพียงจะไปไปอย่างตัวนี้ด้วยสุดฮึ่มๆติดใจไหนยังติดใจไหนยังไงยังไงเอาไกลหน่อยไหมเนาะฮัลโหลฮัลโหลเมงลาวาชิฮัลโหลฮัลโหลโอเคเมงลาวาชิโอเคฮัวลีฮัลโหลโอเคเปียวบาชิคิดจะเปียวเมซีซินฮะล่ะตรัวทีวีพ่นပြီးတော့ကြည်နေတာထင်တယ်အားကြောင့်ဘောနော်အဲ့ทีวีလေးကိုပိတ်ပြီးတော့ဖုန်းခေါ်ရင်ပို့ပြီးအဆင်ပြေမယ်ထင်တယ်နော်အားမှာဒီမှာလို့ဆိုအတန်အရန်ဟိုအဆင်မပြေဖြစ်နေပါတယ်ရှင်တကယ်တမ်းဖုန်းခေါ်မယ်ဆိုတော့ဘောနော်ဟုတ်ကဲ့ပြောပါရှင်ကြားပါတယ်ရှင်ဟောဖုန်းကြပါရေဟုတ်တယ်အဆင်ဟောဒီနေ့အရန်ဟိုဖုန်းခေါ်ဆုံးတွေများတယ်จ้าไอ้ปฐมาซอไลฟ์ลวนนะซอปริตัตติเนี่ยได้ใหญ่ที่ด้วยอย่างเนี่ยซอเนาะยังติดใจนี่จ้าทีนี้ยังได้มั้ยเนาะฮัลโหลฮัลโหลอ๋อส่งจ้าไว้ยาคุณแชร์อ่ะปฐมามีคนเลี้ยงไปได้ปฐมามีคนเลี้ยงไปผิดไปบ่าวตูบอกว่ายันดูเนี่ยတွေ့ရင်ဘယ်လိုလုပ်ရမလဲยันดูဆိုတော့ဘယ်လိုမျိုးလဲအဲ့မျိုးရှိပါဥမာကိုယ့်ရဲ့ ex boyfriend လားဒါမှမဟုတ်လို့ရှိရင်ကိုယ့်ကိုပတ်စံလာလူတဲ့သူလားအဲ့လိုမျိုးပုံမူတည်ပြီးတော့ကိုကအလိမ်မာသုံးရတာပေါ့ကိုယ့်ကိုတကယ်ဥမာပတ်စံအိတ်လူမယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်အဓမ္မကျင့်မှုလုပ်မယ်ဆိုတဲ့လူမျိုးတွေကသူတို့ရဲ့တစ်ခုရှိတာ target ရှိပါတယ်ဟာဒီကောင်မလေးကိုလုပ်မယ်ဆိုပြီးတော့အမြဲကိုယ့်ကိုစောင့်ကြည့်နေရမျိုးရှိရဲ့ဟုတ်တယ်နော်တယ်ကိုအကဲကိုကိုယ့် ex boyfriend လုပ်မယ်ဆိုလို့ရှင်လည်းဒါ तू ကကိုယ့်ကိုရီခွဲတယ်ဆိုတာသိရတယ်။ဥမာလမ်းသွားလို့ကြုံလို့လောက်သွားတာမျိုးဆိုတာမျိုးမရှိပါဘူး။အဲ့လိုဖြစ်ခဲ့ရဆိုလို့ရှင်တော့ကိုကကိုယ့်အသက်အနေကမထိပါဘူးအဓိကကြပါတယ်။ဥမာပတ်စံအိတ်လိုချင်တယ်ဆိုလို့ရှင်ပတ်စံအိတ်ပေးလိုက်။ဥမာရီသာဟောင်းနဲ့လာပြီးတော့ရီသာဟောင်းကိုလာပြီးတော့အနေပေးနိုင်တယ်ဆိုလို့ရှင်တော့သူ့ကိုချော့ပြောအလိမ်မာသုံးပြီးပြန်လွတ်တာမျိုးတော့လောက်တာအကောင်းဆုံးပါဟုတ်တယ်ပထမတစ်ချိန်တော့ချက်ချင်းတော့เนาะကိုကလည်းဟို defense မလုပ်နဲ့အောင်ပေါ့သူ့ကိုပြောလို့ရတယ်ဟိုအရင်အသက်ထက်ပါရင်ကြည့်ဦးလေသူ့ကိုကျွန်တော်ပေးတာပေးလိုက်တော့ဒါတခုခုအနေပြုခဲ့မှာเนาะကိုဟုတ်တယ်ဒါတော့ပထမပိုင်းဒါကိုအနေနဲ့တွန့်ပြန်ရမယ်အချက်ပေါ့เนาะဟုတ်ကဲ့ဟုတ်တယ်အဓိကအားเนาะ main ကလေးတွေဟိုမုံကြီးဆိုရင်ဒီလူတယောက်မုံကြီးကိုပဲ ex ဆိုရင်အတန်လည်းမကြချင်တော့ဟုတ်တယ်ဟိုပြောမှဆိုရင်ယောက်ျားလေးတို့နိမ့်နိမ့်နနာပြောလိုက်တာအဲ့လိုပြောလိုက်တာဆိုးတယ်ဒီလားတကယ်တကယ်ယောက်ျားလေးကအဲ့ဒါတော်သားတအားထွက်သွားကိုနင်းနေတာပြောလို့ဆိုပြီးတော့မှပြန်ပြီးတော့ဒီမင်းကလေးပြန်ရန်ပြူလာမျိုးဒါမျိုးကြီးဖြစ်လာတာပေါ့ဟုတ်လေစကားနဲ့ပေါ့နော်အနိုင်ပြောလိုက်ကြတာဟုတ်တယ်စကားနဲ့ဝါဝါတကယ်လောက်ပါတကယ်လောက်ပါဟုတ်တယ်ဟုတ်ကဲ့ပါကျေးဇူးပါဖုန်းခေါ်ဆိုပေးတယ်ညီမလေးလားအမလားတော့မသိဘူးပေါ့နော်ကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ပါကဲဒီတော့ဟို Facebook က comment လေးတွေပေါ့နော်ဒါပို့ထားလေးရှိပါတယ်ဟုတ်ပါတယ်လည်းပြောကြကြင်ပါတယ်နော်ဒါပထမဆုံးတော့ဟိုဘလူကာကွယ်ရမလဲဆိုတာကိုတဲ့ကိုကိုဗနေပြုတ်လာခါမှာဘလူကာကွယ်ရမလဲဆိုတာကိုသိကျင်ပါလေတဲ့အစီအစဉ်လေးကလည်းအရန်ကောင်းပါလေဆိုပြီးတော့ပြောထားတာပါဒီတန်နာဆိုရင်ညီမလေးရပါဟုတ်ကဲ့ဆောဆောပြောလို့ပဲဘလူကာကွယ်ရမလဲဆိုတော့မေကွန်နေရဖြည်းပြီးကြာပြီဖြည်းပြီးထားဟုတ်ကဲ့ပါဟုတ်ကဲ့ပြီးတော့ညီမလေးရှေ့ရအပိုင်းကလေးကကြည့်လိုက်ရမယ်ဆိုလို့ရှိရင်အမတို့ demonstration လုပ်ပြတယ်ညီမလေးမြင်လိုက်မိပါပေါ့နော်အဲဒီလင်းဒီလန်းလေးတွေမှတ်ထားပြီးတော့မှဒါဟိုကိုကကိုအိမ်မှာပေါ့နော်အဖေါ်တရားရောက်နေလေးကျင်တာမျိုးဖြစ်ဖြစ်လုပ်ကြည့်လို့ရပါတယ်။နောက်ပြီးတော့အိမ်ထဲမှာအမြဲပါတဲ့ပစ္စည်းလေးတွေကိုစနစ်တကျအသုံးပြုပြီးတော့မှ defense လုပ်လို့လည်းရပါတယ်လို့နော်ကျေးဇူးတင်ပါတယ်မိမိရဲ့အတွက်။ကဲငွားလည်းဒီမှာ message လေးတစ်စောင်းကိုတွေ့တယ်ပေါ့နော်ဒီ message လေးကိုဖတ်ပေးချင်ပါတယ်။သူကတော့မိမိတဲ့မိမိဆိုတဲ့ကောင်မလေးကပြောတာပါပေါ့နော်မင်္ဂလာပါရှင်တဲ့အမျိုးသမီးများပေါ့နော်ကိုကိုကိုကာကွယ်တာနဲ့ပတ်သက်ပြီးတော့ပေါ့နော်ပြန်ခုခံတဲ့အခါမှာဘာတွေပေါ့ထัจုံတွေ့နိုင်လဲတဲ့ဘာတွေထัจုံတွေ့ရလိုက်ပေါ့နော်ခုနကပြသွားတဲ့နီလန်းနေအပြင်ပေါ့နော်ဘာတွေထပ်ပြီးတော့ကြုံတွေ့နိုင်လဲဆိုတော့သိချင်တာဥပမာအနေနဲ့ပဲပြောရမယ်ဆိုလို့ရှိရင်တော့အဲ့လိုပတ်စကားပေါ်မှာတယောက်ကကို sexual harassment လုပ်တယ်လုပ်လို့ရှိရင်ရှင်ကျမကိုဘာလုပ်တာလဲကိုကမိလိုက်တယ်သွားကိုလည်းကိုလေတန်အတိုင်းပြန်ပြောတယ်ငှို့ငါဘာလုပ်လို့လဲဟုတ်တယ်ဟုတ်တယ်အဲ့ခါကျရင်ကိုဘာပြန်လုပ်မလဲဒါမှမဟုတ်ရှင်လေသူကဘာဆိုဘာမှပြန်မလုပ်ဘူး။ဟမ်မသိချင်အောင်ဆောင်လိုက်တယ်။ကိုကသာအယူမှအယူမှဖြစ်လို့ဟုတ်တယ်ဟုတ်တယ်။ဘာလုပ်လို့လဲ။နင့်ကဘာလုပ်လို့လဲ။အဲ့မျိုးဆိုလို့ရှင်ကိုကညံသုံးတက်မယ်။ရှင်ကျမတို့ဒီလိုလုပ်သွားတယ်။ပဝန်းကျင်ရလူတွေမြင်တယ်လို့တော့မပြောနဲ့။သူတို့မမြင်ဘူးလေ။သူတို့ခံရတာလည်းမဟုတ်တော့သူတို့မသိ။ဒီမှာနှာဘူးတယောက်ရှိနေဟဲ့။အကုန်လုံးသတိထားကြပါ။အဲ့လိုပြောလိုက်တယ်ဆိုလို့ရှင်အကုန်လုံးကသတိထားမိသွားပြီးတော့
ตัวก้าวว่าเซว่าไปเพียรหรือไม่เพียรไหนนะส่วนตัวจุยน้ำมันนะมันไม่หนีไปหรอเนาะโอ้ก้าวบอกมาส่วนในตอนนั้นรู้ว่าเซย์เอาสังเกตเราแบบปังมาไปดีเซย์เอาสังเกตก็ตัวที่ทำมีวิสุลูชินน่าจะตัวเราเยอะเรามาไม่เข้าเนาะดีกว่ายิ่งแค่ไม่หนีบ่ไปยิ่งแค่ไม่แม้กองลงตีอย่างเปลี่ยนไปแต่ข้าจะเลี้ยงลูกชินแล้วส่วนแรกไม่มีวิสุลูชินแต่ข้าไปเปลี่ยนยิ่งแค่หน้าดำมาเลยดีกว่าไอ้เสียชีวิตมาดีก้าวบอกมาตัวโตเลย
ဖြစ်နေတယ်ပေါ့နော်အာပြောစားစီရပြောပလိုက်ပေါ့နော်ကဲမမကြောက်တတ်ဘူးပေါ့နော်ပြီးတော့နောက်တစ်ခုရှိတာအဲ့လိုမျိုးကိုကသာသူ့ကိုပြန်ပြောခဲ့ရင်သူကကို့ကိုဘာလာလှုပ်လာနိုင်လို့လေပြန်ပြီးတော့တုံ့ပြန်တာမျိုးတွေရှိတယ်အဲ့တုံ့ပြန်တာမျိုးတွေကြောက်ပြီးတော့ဟိုမလှုပ်လို့ရှိရင်သူကပိုဆိုးလာနိုင်ပါတယ်ဟိုဘယ်လိုပြောလဲရဲစခန်းသွားတာနောက်မှသူကကို့အရင်လှုပ်မှာအဲ့တော့ဘာလှုပ်မှာတကယ်ကတော့ဘယ်လိုပြောလဲအော်တရားဥပဒေရှိပါတယ်တရားဥပဒေကတော့လက်ပိုက်မကြည့်နေပါဘူးဟုတ်တယ်နော်ကဲအစင်တိလူသမားကိုဖြည့်ချားပေးတဲ့ညီမလေးမီရှယ်ကိုကျေးဇူးထူးပဲတင်ပါတယ်မီရှယ်ကိုလည်းအခုလိုဖြည့်ချားပေးရတဲ့အကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဒီတော့ကြည့်နေတဲ့ဒါဖုန်းဆက်မီးအပရိသတ်တွေလည်းရှိမယ် message box ကနေမီးအပရိသတ်တွေလည်းရှိမယ်ဒါပေမဲ့ဟိုမမေးဖြစ်လိုက်တဲ့မျိုးသမီးပရိသတ်တွေကိုပေါ့ဗမာပြောချင်ပါသေးတယ်အော်တခုခုကြုံလာခဲ့ရင်တော့မကြောက်ပါနဲ့အော်ကိုကိုကိုဘာဒီသင်တန်းတက်မှာမဟုတ်ပါဘူးဒီအင်တာနက်တို့ဘာလို့ကနေပြီးတော့လေ့လာလို့ရရအများကြီးရှိပါတယ်လေ့လာပြီးတော့ကြုံလာခဲ့အသုံးချပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါသိရှိနေကြတဲ့ဒါပရိသတ်တွေလည်းကြီးနေမှာပါဒီနေ့မှာဆိုရင်ဒါအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ကိုခံပညာပေါ့နော်ကိုကိုကာကွယ်ရမယ့်နည်းလမ်းတွေကိုအစုံအလင်ပဲနော်တည်လူများတွေကိုဒါပြပြပြီးသွားရလဲဖြစ်တယ်အဲ့တော့ဒါနောက်တစ်ပတ်ကြာတာရင်းနေမှာဆိုရင်ဒါအားကစားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာပါရှင်တောက်ကြံနေ့မနေ့ဖြန်မှာဆိုရင်တော့ဒါဖြောပြမှုအမှုပညာဆိုတဲ့အတိုင်းပဲမားတို့ကပေါ့နော်ဒါအမှုပညာရှင်တွေဒါဖိတ်ခေါ်ထားပါတယ်ဒါပရိသတ်တွေအနေနဲ့ဆိုရင်လည်းဒါကိုတိုင်းပေါ့နော်ပါဝင်ပြီးတော့ဖုန်းနေဆက်ပြီးတော့လဲမိမြန်မှုတွေရှိပါတယ်ရှင်နောက်ပြီးတော့ဒါ Facebook page ကနေလဲ message box ကနေပေါ့နော်တိလူများတွေကိုမေးမြန်းနိုင်ပါတယ်ရှင်ဟုတ်ကဲ့ပါမနေ့ဖြန်ဖိတ်ခေါ်ထားတာကတော့ဒါပရိသတ်တွေနဲ့ရင်းနှီးပြီးသားပါအာသာထက်ညံစောပါရှင်သူကတော့ဒီပြီးခဲ့တဲ့မြတ်တာတဲမောဇာလန်ထဲမှာဆိုလို့ရှိရင်အောင်သိန်းဦးအနေနဲ့ပေါ့နော်ကြော်သိန်းဦးကြော်သိန်းဦးအနေနဲ့ဒါတယုတ်ဆောင်တာပရိသတ်တွေနဲ့ရင်းနှီးပြီးသားဖြစ်နေအောင်ဆိုတော့ဒါသူကမနေ့ဖြန်မှာဒါ special guest အနေနဲ့လာရောက်มาဖြစ်ပါတယ်ဒါ message လေးတွေကိုကြိုပြီးတော့မှပို့ထားခြင်းနဲ့ဆိုလို့ရှိရင်လဲ www.facebook.com/mrtvwoman.mrtv4 မှာဒါပေးပို့ထားလို့လည်းရပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့ကဆိုရင်ခေတ္တပြုံမေအစီအစဉ်ရဲ့တရားထုတ်လွှင့်တင်ဆက်မှုရဲ့ပထမဦးဆုံးနေ့ဖြစ်ပါတယ်ဒါပထမဦးဆုံးနေ့မှာဆိုရင်အကုန်လုံးကတော့ဒါပြောမယ်ဆိုရင်အစီအစဉ်တင်ဆက်သူတွေလည်းစိတ်လှုပ်ရှားနေတဲ့တရားထုတ်လွှင့်တာဖြစ်တဲ့အတွက်ကြောင့်လေအစီအမပြရာလေးရှိခဲ့မယ်ဆိုရင်လည်းပရိသတ်တွေအားလုံးအနုညွတ်တောင်းပန်ပါတယ်ရှင်တောင်းပန်ပါတယ်ရှင်ဟုတ်ကဲ့ပါဗနက်ဖန်အစီအစဉ်ကိုလည်းဆက်လက်ဆောင်မြောကြည့်ရှုဖို့အတွက်ဖိတ်ခေါ်ရင်းနဲ့ဒီနေ့ခေတ္တပြုံမေအစီအစဉ်ကနေပရိသတ်တွေအားလုံးကိုနှုတ်ဆက်လိုက်ပါစေရှင်ဆက်ကြပါဘိုင်ဘိုင်ဘိုင်မမ